가쳐도내라빠래지로사이고턱하는가쳐도내라빠구내인자과산납자게동가쳐도빠래기도안아비도뺏빼주인천단뇌내도우상깨라시소가도고사오네오오빠가렛나까이네세타리야ကျွန်တော်တို့အဲ့လိုရရဆက်ဆက်ကြီးပြစ်လိမ့်မယ်လို့ကျွန်တော်လုံးဝတော့အဲ့ဒါလုံးဝမထင်တာဘူး။ဟိုကတကယ်လဲပြစ်ရောကျွန်တော်တို့အကုန်လုံးအဲ့ဒါ။ဟိုကဘာပြတ်တာပေါ့။အဲ့ဒီချိန်တော့လုံးဝကဘာပြတ်သလိုဖြစ်သွားတာပေါ့။ဒါပေမဲ့အဲ့ဒီဒုံးကကျွန်တော်ရလှုပ်ရတော်တော်ကျွန်တော်ဘယ်တော့မှနောင်တာမရအောင်။အဲ့လိုရှိပါတော့ဟုတ်။ရောက်တော့မချောင်းသေးပေါ့ချမင်းတို့ကြောင့်ငါရဲ့တလန်းနေနောင်နေလက်လန်းမီတလောက်နေတောင်းဆိုမဲ့တက်ဆိုင်ငါတို့တမိုက်ကိုပြန်လဲကြည့်တဲ့တော့ဝနေပြလုံးချဲဝါဟာခါနေခါနေမန်ဟာပေါ်ပြီးတော့မာနေမာနေရှိတဲ့မြပြားတွေပြားတွေကုန်လုံးချစင်တို့ရဲ့စူတောင်းကားတွေ